ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ကျော်မင်းနိုင်ပါကျွန်တော်ခုဖတ်ပြမိမှာကတော့ Quality Publishing House ရဲ့မူဝံဖြစ်တဲ့ဆရာကြီးတုံ့ရှင်များရဲ့တရေကျုံးမှအကျဉ်းသားနဲ့ဖိရဆန်းကျက်ဝတ္ထုတုံများစာအုပ်ထဲကမှကျိုးစဉ်ပေါ်တွင်ကျွန်တော်မြင်ခဲ့ရပုံဆိုတဲ့ဝတ္ထုလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်မဖတ်ပြခင်ကျွန်တော်တို့ရဲ့လေတက်ရန်ကုန်မီဒီယာဂရုချန်နယ်လေးကိုလည်း Subscribe လုပ်ပေးတော့ပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျာကဲအခုကျွန်တော်ဝတ္ထုလေးကိုဖတ်ပြပေးမယ်နော်ကျိုးစင်ပေါ်တွင်ကျွန်တော်မြင်ခဲ့ရပုံလူတို့မိဒီမိမြလောင်တတိကောင်းကြီးဟုဆိုစေကားမူမိမိရန်သူကို၎င်းရုတ်တရက်စိတ်ထွားအောင်လှုပ်တော်သူကို၎င်းလက်လုံရင်သွားသောခါများ၌လူဆိုတာတတတခါတေးရတာပဲတေးတာအဆန်းလားဟုအများအဖြစ်ရုတ်တရက်ပြောလေရှိတော်လဲထိုသူများမှာဆက်ရှင်မင်းကြီးကမောင်မင်းလေပင်ကိုမတင်မချင်းကျိုးကွင်းဆွေရတက်စီဟုသောစီရင်ချက်ကိုမကြရမီသာကြွားဝါနိုင်ကြလေသည်အလွန်တတိကောင်းသောသူများဓမြများတပုံများရန်ယုတ်ဖွဲ့ရတဲ့တော့လူတက်ယောက်ျားများပြင်လင်ဆက်ရှင်မင်းကြီးဤတေစားတေစေစီရင်ချက်ကိုကြားလိုက်ဒီနေ့တပြိုင်နက်ရုံရှိနိုင်ပြီဟာမဆောင်နိုင်ပဲမိမောလဲကြသွားဒီကိုယခုစာရဲသူကိုယ်တိုင်အကျိန်များစွာတွေ့မြင်ခဲ့ဘူးလေဒီတေစီစော်တော့စီရင်ချက်ကိုမဆိုထားပြီးအောင်ထောင်တန်းလေးနဲ့အပြေပေးလိုက်ဒီအတွက်ပြင်တရားခံတရားမှာရုံခန်းထဲ၌ရုပ်ကြိုးကိုဖျက်ချလိုက်ပြီးတကယ်တော့တုံခနဲ့လဲကြသွားတော့အမှုတစ်ခုကိုလည်းကိုယ်တိုင်ရှိနေအဖြစ်လိုက်ပါခဲ့ဘူးဤကျွန်တော်ကတဆင့်ပြန်ပြောတော့ယခုရေးသားဖော်ပြမည့်အကြောင်းအရာများကိုပြောပြသူ၏အမှန်ကိုဖော်ပြရန်မသိဟုယူဆသည့်အတိုင်းကျွန်ုပ်ကဥအောင်ကျန်းခုနမည်စားထက်သွင်းပါသည်ထောင်ထဲတွင်ကျိုးပေးခန်းဤတရားခံတဦးကိုဒူကိုတိုင်အခွင့်ကြုံတစ်ဖြစ်တွားရောက်ကြည့်ရှုခဲ့ဘူးရာသူ၏အတွေ့အကြုံများကိုမမိသလောက်ကျွန်ုပ်ကပြောပြတစ်ဖြစ်ကျွန်ုပ်ကတဆင့်စာဖတ်သူများ၎င်းပြောသည့်အတိုင်းတဆင့်ဖောက်တဲ့ချချင်းများသာဖြစ်ပါကြောင်းစာရေးသူကျွန်တော်မောင်ကျန်းဒီထိုအခါကကျွန်တော်ဤဦးလေးတော်ဆက်သူတရားသူကြီးတူအိမ်တွင်နေတဖြစ်ကျွန်တော်ဦးလေးမှာအထူးတရားသူကြီးတော်ဖြစ်ပြီးလင်ကျိုးပေစဉ်တွားရောက်ကြည့်ရှုရလေသည်တနေ့တနေ့အလိုတရားကြတော့ကြောင့်ကျွန်တော်ဤဦးလေးအားညအချိန်ကပြင်ဆိုင်ရာကနောက်တနေ့နနက်6နာရီတိတိတွင်လူတယောက်အားကျိုးပေမိကိစ္စကိုဆက်ဆက်လာရောက်ကြည့်ရှုမိအကြောင်းကို3ချိန်4ချိန်မြောက်တယ်လီဖုန်းဖြင့်အထက်ထက်တတိပေးလေသည်ကျွန်တော်မှာဤကိစ္စမျိုးကိုတစ်ချိန်တစ်ခါမှမမြင်ဘူးတဖြစ်ဦးလေးနှင့်အတူလိုက်ပါကြည့်ရှုလို့တော့စိတ်ပြင်းထန်စွာရှိနေရကဤเจ้าနှင့်ပတ်သက်၍ဦးလေးအားနပုနစာပြုလို့ရနောက်ဆုံးတွင်ဦးလေးကတဘောတူညီလိုက်၏တို့ဖြစ်၍ဦးလေးသည်နနက်9နာရီကပြင်အဲ့ရမှစောစောထား၍ဝါစားများလဲပြီးနောက်ကားနှင့်သွားရန်ပြင်ဆင်လက်ရှိရာကျွန်တော်လည်း၎င်းနောက်မှဖိုင်တွဲများကိုပိုက်ပြီးလင်၎င်း၏စရေးတရားအဖြစ်ဖြင့်လိုက်ပါသွားလေသည်ထောင်တို့ရောက်၍ထောင်မှရရှိများထောင်ဆရာဝင်ထောင်မှုကြီးတို့နှင့်တွေ့ပြီးတော့ကျွန်တော်တို့သည်ကျိုးပေးခံရမည်သူတရားခံထားရာတိုက်ခန်းကလေးစီတို့လာခဲ့ကြလေလူတက်မှုနှင့်ပတ်သက်၍ကြိုးတန်ကြပြီတို့အယူရန်ဝေရောက်နေသူများကိုထားရာတိုက်ခန်းကလေးမှာအုတ်တိုက်တန်လျားကလေးတစ်ဖွဲ့ဖြစ်၍ထိုတန်လျားနှစ်ခုမှာတစ်ခုနှင့်တစ်ခုမျက်နှာချင်းဆိုင်တိဆောက်ထားရာအမိုးမှမူတစ်ခုတည်းပေါင်းကူး၍ထားလေသည်တစ်ဖက်လင်းလူတယောက်ခြောက်ချစ်စာနေထိုင်နိုင်ရုံမျှအခန်းကလေး၄ခန်းစီရှိလမ်းကလေးမှာထိုတန်လျားနှစ်ခုကိုပေါင်းကူး၍ထားတော့အမိုးအောက်မှဖြစ်သည့်ဖြင့်ကျွန်တော်တို့လည်းထိုလန်းကလေးအတိုင်းရှောက်သွားကြ၏ကျိုးပေးခံရမည်တရားခါမှာဒေါနာဆိုသူဖြစ်၍၎င်း၏အမှုအချင်းချုပ်မှာတာမန်ရာဇဝမှုတစ်ခုဖြစ်ပွားနေစဉ်တွင်အစိုးရဖက်မှတတ်သိလိုက်သောတေလူပြတတ်သိနေရောက်ကိုဓာနှင့်ခုတ်တတ်သည့်ဖြင့်ထောင်တန်းလောက်မြသာကြာမည်အမှုတွင်လူတက်မှုဖြစ်ကပြစ်မှုထင်ရှားသည့်ဖြင့်ကျုံးမင်းကြခံရခြင်းဖြစ်ကြောင်းဦးလေးပြောပြသည့်ဖြင့်တည်ရပါသည်ကျွန်တော်တို့ရောက်တော့အခါ၎င်းအားလက်များကိုနောက်ပြန်ကျိုးတုပ်ရထားတကဲ့သို့လက်နှစ်ဖက်ကိုနောက်မှရှက်၍လက်ထိတ်ခါသားဒီကိုတွေ့ရ၏တန်လျာကြီးတစ်ဖက်တစ်ချက်မှာအာလုံးအခန်းငယ်ကလေးရှိခမ်းများရှိ၍တခန့်တွင်အချင်းသားတယောက်စီရှိလျာအချို့တရားခံအချင်းသားများမှာဝတ်စားပြေမကပ်ပဲယူတွတ်လက်ရှိနေသည်ကိုတွေ့ရ၏ကျွန်တော်စိတ်တင်အားဖြင့်ထိုသူများမှာပြမှုများကိုကျူးလွန်စင်ကဆက်တိုင်ကိုမကြဟုတွေးဘူးတုံးတွင်ကြားဝါပြောခဲ့သူများပြင်ဖြစ်ခံလက္ခဏာရှိ၏ဒေါနာဤခါမှာတောင်ဆုံကန်းဖြစ်၍ထောင်မှုကြည့်သည်အခန်းရှိတန်တိုင်တကားကိုဖွင့်ပြီးလင်ဒေါနာအားအဆောင်ပါရလျောက်ညက်ကအပြင်တို့ထုတ်ခဲ့စီထိုတန်လျာအဆောင်အောင်ကလေးကိုကျိုးပိတ်ခံရမိတရားခံများထားတော့တိုက်ခန်းဖြစ်၍ကျိုးတိုက်ဟုခေါ်၏ထိုကျိုးတိုက်တန်လျာနှစ်ဆောင်ရှိအခန်းများမှာမင်းချင်းဆိုင်ရှိနေ၍တိုက်ဤတစ်ဖက်တော့တွင်တင်မြင်ခွင့်ခြေစင်းထုတစုကိုရှေးမှညောင်ရီဦးများဖြင့်စီမြင့်တစ်ခုပေါ်၌တင်ထားရာမင်းချင်းဆိုင်ဖက်အခန်းများကမြင်ရ၏အခြားတော့တော့နှင့်အလားတူခြေစင်းထုတစုရှိ၍အခြားမင်းချင်းဆိုင်အခန်းများမှမြင်ရ၏ရွေချက်မှာစင်တူတော်နှစ်စုကိုအခန်းရှိကမ်းမှကောင်းစွာဖူးမြော်နိုင်ရန်ဖြစ်လေသည်
ဒေါနာဒီကျိုးတိုက်ပြီးတော့ရောက်တည်နေတဲ့ပြိုင်နဲ့တန်လျာရှိအခြားအကျဉ်းသားပေါင်းဖော်များအားခီးတော်တော်မြင့်ဆဲဆဲလူတယောက်ကဲ့သို့ခေါငင်းနှုတ်ဆက်လျာ၎င်းတို့ကလည်းပြန်၍နှုတ်ဆက်လိုက်သည်တဖြစ်ရင်းကဲ့သို့အပြန်အလှန်ပြောဆိုကြတော့အသားများမှာကျွန်တော်နာတွင်အတော်ပင်ထိခိုက်မိထိုချိန်၌အကျဉ်းသားတယောက်သည်ရှေ့ဆုံးမှကျေးဇင်းသူတော်ကိုဦးကောင်းထက်တွင်တင်၍သွားရာအခြားတော်အကျဉ်းသားတယောက်က၎င်းနောက်မှကျေးစီကလေးတစ်လုံးကိုတဝေဝေတီးခွက်၍လိုက်လေသည်ထို့နောက်မှတရားခံဒေါနာနှင့်၎င်း၏ဝဲရံမှအဆောက်နှစ်ယောက်တို့သည်တစ်ဖက်တစ်ချက်စီညှက်လိုက်သည်၎င်းတို့နောက်မှဖာယာနှစ်ယောက်နှင့်ထောင်ပြသာနှစ်ယောက်တို့သည်၎င်းထို့နောက်ဦးလေးနှင့်ထောင်ပိုင်ဆရာဝန်ကြီးသည်၎င်း၎င်းနောက်မှကျွန်တော်နှင့်ထောင်မှုကြီးသည်၎င်းကျွန်တော်နောက်မှအခြားထောင်ဆောင်နှစ်ယောက်တို့သည်၎င်းကျိုးပိမိကျိုးစင်နိုင်ရှိရာတို့ခပ်ဖြည့်ဖြည့်စီတန်းလျှောက်လာခဲ့ကြ၏ထိုချိန်မှာမိုးစစ်စင်မလင်းသေးတဖြစ်ဝေလီဝဟင်းအလင်းရောင်တွင်ထောင်ချံများအတွင်းမှတိုက်ခတ်လာသောလေပင်ကုန်ခန်းစားရင်းလိုက်ပါလာခဲ့ကြ၏အခြားနေရာ၌တာဆုတ်ခဲ့ပါမူဤချိန်ဤကဲ့သို့နနက်ဝေလီဝေလင်းလေပင်ကုန်ခန်းစားရင်းကျေးစီတံကိုကြားရပါမူကျွန်တော်တို့မှလုံစာပင်စိတ်လက်ပျော်ရွှင်ကြည်နုမိဖြစ်တော်လဲယခုကဲ့သို့လူတော်ဝါတယောက်ဤအတက်ကိုမကြာမီကျိုးစင်ထက်တွင်တစ်ဖက်တော်မြင့်အကြောင်းကိုစဉ်းစားမိတော့အခါကျွန်တော်ကိုယ်တည်းပိတ်တာလေးကြီးကိုဆွဲရထားပြီးတကယ်လို့လီလန်ထိုင်မိုင်းလည်းရှိနနက်ဝေလီဝင်းလင်းဖြစ်၍နေအာယုံကိုမျောလင်းတော်ငါကလေးများသည်အော်မီကြလီယာအတမအခြားနေရာများ၌တာယာနာပြောဖွဲကောင်းပြီဖြစ်တော်လဲကျွန်တော်တို့အတွက်မှမူညဆိုးများဤစူးရှာတော်အတန်ကဲ့သို့အထင်ရ၏ကျွန်တော်တို့မှာကျိုးပိခံရမိသူနှင့်အတူကျိုးစင်ရှိရာတို့ရှောက်၍လာခဲ့ကြတော်လဲကျွန်တော်၏စိတ်နှလုံးလိုက်မှုကမတာတစ်ခုကိုလိုက်ဖို့နေရပြီတကဲ့သို့ဝမ်းနေကြေကွက်ခြင်းတစ်မျိုးဖြစ်၍စိတ်လက်မအီမတာရှိနေခဲ့လေသည်ကျိုးတိုက်မှကျိုးစင်တို့များစွာမွေးကွာလာသဖြင့်ကျွန်တော်တို့လူစုလည်းလေးလံလာတော်ချင်းလမ်းများကိုတရွရွဆွဲရည်လာခဲ့ကြကုန်၏ကျိုးစင်မှာလူတရက်တသားမြင့်သောအမြင့်ပေါ်တွင်စိုက်ထူထားပြီလီအပေါ်တမန်တလင်းအလဲတွင်တသားအန်ခုံတကားတစ်ခုရှိ၍ထိုအန်ခုံတကားပေါ်၌တရားခံသည်မမတ်ရက်နေရမည်ဖြစ်လေသည်စင်မြင့်ပေါ်တို့တက်ရန်လေကားတိငါးတိခန့်ရှိဘာယာလေးယောက်တို့သည်တရားခံဒေါနာအားစင်မြင့်ပေါ်တို့တင်ရာဒေါနာသည်ပထမခြေလမ်းမမှန်လန်းလျက်ရှိရာမှလေကားနှစ်ထစ်လောက်တို့ရောက်တော့အခါခတ်တွေ့တွေ့ဖြစ်ရသွားပြီလင်ရက်ရွသွားသဖြင့်အဆောက်ဘာယာများကတွဲခေါ်ယူသွားရ၏အထပ်ပါတကားအံဖုံးတို့ရောက်တော့အခါဘာယာတယောက်သည်၎င်း၏နောက်ရှိဆက်တိုင်မှကြားလျက်ရှိသောကျုံဝင်းကိုဒေါနာ၏လဲပင်တို့ဆွတ်လိုက်လေ၏တရားခံသည်တိတိတသာကြီးမျက်နှာပြတ်သွား၏ထို့သောရဲရင်တော်သူတယောက်ကဲ့သို့လဲပင်တွင်ကျုံဝင်းဆွတ်လိုက်သည့်အထိတစုံတရာရုံးကန်တွန့်ပဲ့ခြင်းမပြုခဲ့ချေ၎င်း၏နဘေးတစ်ဖက်တစ်ချက်၌ကဘာယာနှစ်ယောက်သည်လဝဲလျာညက်ကရက်လျက်ရှိခြားဘာယာနှစ်ယောက်နှင့်တယောက်သည်တရားခံ၏မျက်နှာကိုဆွရန်အိတ်ဆုတ်ကိုယူလာ၍ဒေါနာ၏မျက်နှာကိုဦးကောင်းမှဆွရန်ပြင်ဆင်လေ၏ဤနေရာ၌ကဒေါနာသည်အပြင်းထန်ညှင်းပယ်လျက်ကျွန်တော်၏ဦးလေးအားတရားသူကြီးမင်းကျွန်တော်ဒီတရားမီကုန်မကြောက်ပါထို့တော်တေခန်ဤနောက်ဆုံးတောင်းမှလူဒီမှာဖျားဆင်းသူကိုစိတ်စိတ်ကြည့်၍ဖူးမြင်ရင်သိနိုင်ရန်ကျွန်တော်အားမျက်နာကိုအိတ်မဆုတ်ပဲတက်စီလိုပါသည်ဤတောင်းဆိုချက်မှာလူပီတွင်နောက်ဆုံးတောင်းပန်ချက်ဖြစ်၍အခွင့်ပြုစီလိုပါသည်ဟုတိုင်တန်းလေ၎င်း၏အတမှာတုံတုံရင်ရင်ရှိနေ၏ထို့တော်များစွာအိမ်ဒီမပြတ်လာချင်းကျွန်တော်၏ဦးလေးသည်ထောင်ပိုင်ဆရာဝန်ကြီးထောင်မှုကြီးနှင့်တိုင်ပင်ထောင်ရရှိကြီးများကမူကားခေါင်းဆုံမဆုတ်ပဲကြိုးပင်းရန်တဘောမတူကြချင်းဤတို့မျက်နာကိုအိတ်ဆုတ်ရခြင်းမှာအပြစ်ဒဏ်ခံရသူသည်မိမိအားပြုလုပ်မိအချားစီမံချက်များကိုမမြင်စေရန်နှင့်အလောင်းကောင်ကိုကျုံးမဖြုတ်တော့ခါ၌လဲကြောက်မဖော်ရာရုပ်ပြက်စင်းပြက်မှုများကိုအလောင်းကောင်တို့များမသိမမြင်စေရန်အိတ်ဆုတ်ရခြင်းဖြစ်ကြောင်းနောက်မှသိရှိရလေသည်ထိုအခါကျွန်တော်ဦးလေးကမောင်ဒေါနာမင်းစိတ်ဓာပဒါနာဖြစ်ပါသည်အကယ်၍မျက်နာကိုအိတ်ဆုတ်လိုက်တော့လဲမျက်စာဖရာမျက်နာတော်ကိုဖူးမြင်နိုင်ပါသည်အာယုံပြုလင်မျက်စိမိတ်ရာကပေါ်လာပါသည်တို့ဖြစ်ဖြစ်ထုံးစံအတိုင်းအိတ်ဆုတ်ဓာကိုခံလိုက်ပါဟုချော့မော့ပြောဆို၏ထိုခါမှဒေါနာသည်ကျင်းတော်ဟန်လက္ခဏာဖြင့်အိတ်ဆုတ်ခံလိုက်၏ဒေါဖြုံမေလူသည်ထိုဆက်ကိုဆက်ဖြင့်ဒေါန်တောင်းရှိစမောင်းကိုဖြုတ်ရန်အသင့်ရှိနေ၏ထောင်ပိုင်ဆရာဝန်သည်နာယီကိုကြည့်ပြီးလင်၆နာယီတိတိရှိသည့်နှင့်တပြိုင်နက်လက်ကင်ဘွားကိုထုတ်ကာစမောင်းဖြုံမေသူကဝေရန်အချက်ပေးလိုက်လေသည်ကျွန်တော်၏ဦးလေးမှာမကြည့်ရသဖြင့်မျက်နှာလွဲလျက်ရှိရာဂျုံကနေအတန်တစ်ခုကိုကြားလိုက်သည့်နှင့်တပြိုင်နက်ကျွန်တော်ကြည့်လိုက်တော့အခါဒေါနာဒီလေပြင်းနှင့်ကျိုးတန်းလန်းနှင့်မတ်တက်ရက်လက်ရှိရာမှအံဖုံးတကားအောက်သို့ကြာတော်ဒီကို၎င်းကျိုးမှအောက်မှတစောင်းတယောက်တော်သူကဆွဲလုံနေပြီးတကယ်တော့လုံ၍နေဒီကို၎င်းမြင်လိုက်ရ၏။ဗ
ဘာရတယောက်ဒီလုံရင်နေတော့ကျုပ်ကိုကင်ထားလိုက်ရာကြို့ဒီမကြမီငိန်တက်သွားလေနီထုံနောက်ကျွန်တော်တို့တူပြီးဒီစိတ်ထဲတွင်ဂဲလုံးကြီးဆွဲရထားတကဲတို့လေးလံထိုင်းမှလာတော့စိတ်များဖြစ်ပြန်ခဲ့ကြလေတည်းငွေသားကြီးမဂဇင်းအမတ်69မလ1966ခုနှစ်ကျွန်တော်ဖတ်ပြပေးလိုက်တဲ့ဝတ္ထုတူလေးကတော့ကျိုးစင်ပေါ်ဒီကျွန်တော်မြင်ခဲ့ရပုံဆိုတဲ့ဝတ္ထုတူလေးကိုဖတ်ပြပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များလည်းစိတ်နဲ့တတ်မယ်လို့ယုံကြည်မိပါတယ်နောက်ထပ်အတက်တည်းမီပုံပြင်များရုပ်ပြများအော်ဒီယိုဘုတ်များနားဆင်နိုင်ရင်ကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe လုပ်ပေးသွားပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ